မြန်မာနိုင်ငံရေးကိုဒါအမေရိကန်ကထောက်လျှောက်ကိုထောက်လျှောက်မျက်စိထောက်ထောက်ကြည့်နေတယ်ဆိုတဲ့အကြောင်းအရာတွေကိုလည်းကျွန်တော်ထောက်လျှောက်ဒီမတ်တိုင်ခင်မှာကျွန်တော်ပြောခဲ့တယ်ဒီအကြမ်းမတ်စစ်ကောင်စီကိုအလိုမပေးဘူးအဲ့တော့အမေရိကန်ကသူကသူ့ရဲ့သဘောတဘာဝါတကူကကြတော့သူကပါလဲဆိုလို့ရှိရင်သူကချိန်ညာချက်ထုတ်ပြန်ပြီးသွားပြီဆိုလို့ရှိရင်ချိန်ညာချက်မထုတ်ခင်တော့ကလည်းအမေရိကန်ကအချက်လက်တွေအတိအကျတွေသူတို့ထုတ်ပါတယ်နောက်သူတို့ချိန်ညာချက်ထုတ်ပြီးသွားပြီဆိုလို့ရှိရင်လည်းသူတို့ကြေညာချက်ကိုသူတို့တွေဒီတာဝန်ယူမှုတာဝန်ခံမှုနဲ့အတူသူတို့တောက်လျှောက်ကိုမျက်စိတောက်တောက်ကြည့်ပါတယ်ဆိုတဲ့အကြောင်းကျွန်တော်တခါလေးပြောပြပါမယ်နော်ပြီးတော့မှအခုဒီနေ့မနက်မှာထပ်ပြီးတော့မှတက်လာတာကကြတော့ဒီအကြမ်းဖက်စစ်ကောင်စီကိုပေါ့နော်အကြမ်းဖက်စစ်ကောင်စီကိုလူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်ပြီးတော့မှကြေညာတဲ့အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကန်ကပဲကြေညာတာအခုကလည်းအန်တိုနီဘလင်ကန်မင်းတော့အဲ့ဒီသူကကြေညာတယ်ကြေညာတဲ့အခါမှာအမေရိကန်ပြည်ထောင်စုနဲ့မဟာမိတ်များမှာတဲ့အမေရိကန်ပြည်ထောင်စုနဲ့အရေးကြီးတဲ့အခါမှာအမေရိကန်တခုလည်းမဟုတ်တော့ဘူးဒီအချမ်းမစစ်ကောင်စီကိုအမေရိကန်တခုလည်းမဟုတ်တော့ဘယ်လိုလူတွေအားစထပ်ပါလာလဲဆိုလို့ရှိရင်ဘယ်အဖွဲ့အစည်းတွေအားစထပ်ပါလာလဲဆိုလို့ရှိရင်မဟာမိတ်များမှာအမေရိကန်ပြည်ထောင်စုနဲ့မဟာမိတ်များမှာအမေရိကန်နဲ့မဟာမိတ်အဖြစ်ပေါ့နော်ကမ္ဘာကြီးမှာဒါလက်တွဲကြတဲ့နိုင်ငံတွေနိုင်ငံတွေအားလုံးအားစပူးပေါင်းပြီးတော့မှဒီအချမ်းမစစ်ကောင်စီကိုဒါထပ်တိုးပြီးတော့မှတန်ခတ်အရေးယူပိတ်ဆို့မှုတွေပြုလုပ်တယ်လို့ဒီမှာဖော်ပြထားပါတယ်အဲ့တော့အဲ့ဒီအားမတိုင်ခင်မှာကျွန်တော်ဒီကြားလေးထဲမှာစကားတစ်ခွန်းကိုကျွန်တော်ထည့်ပေးအဲ့တော့အကြမ်းမတ်စစ်ကောင်စီတွေဘက်ကအကြမ်းမတ်စစ်တပ်လော်ဘိန်းတွေပေါ့နော်လော်ဘိန်းတွေအဖွဲ့တွေကဘာတွေပြောဆိုတတ်တယ်လဲဆိုလို့ရှိရင်ကျွန်တော်ပြောပြမယ်သူတို့တွေကဟာနေတို့ကအနောက်နိုင်ငံကိုအာကိုနေတာနေတို့ကအနောက်နိုင်ငံကိုအာကိုနေတာနေတို့ကအနောက်နိုင်ငံမရှိလို့ရှင်အဲနေတို့ကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှအကြမ်းမတ်စစ်ကောင်စီတွေဘက်ကလော်ဘီတွေကအဲ့လိုတော့အော်တယ်ဒါပေမဲ့အရေးယူတန်ခတ်ပိတ်ဆို့မှုတွေကိုကြိလိုက်တိုင်းဒီအကြမ်းမတ်စစ်ကောင်စီရဲ့ထောက်တိုင်တွေအကြမ်းမတ်စစ်ကောင်စီထောက်တိုင်ကိုအကြမ်းမတ်စစ်ကောင်စီကိုပံ့ပိုးနေတဲ့ဒီအဖွဲ့အစည်းတွေတော်တော်များများအမေရိကန်နဲ့ပတ်သက်ပြီးတော့မှအမေရိကန်နဲ့ပတ်သက်ပြီးတော့မှပေါ့နော်ဟိုထောင်းချောက်သူတို့တွေကမှီတွယ်ပြီးတော့မှအလုပ်လုပ်ထားတဲ့ကိစ္စတွေကလည်းအများကြီးနော်အများကြီးပဲအဲ့တော့သူတို့တွေကဒီအမေရိကန်နဲ့ပတ်သက်ပြီးအလုပ်လုပ်ထားတဲ့ကိစ္စတွေကိုကြတော့သူတို့တွေကမအော်ရဲကြအောင်မလော်ရဲကြအောင်တကယ်တော့ကျွန်တော်ပြောပြမယ်ပြည်သူပြည်သားတွေဆိုတာရိုးရိုးသားသားတွေပါပဲအမေရိကန်အခုဒီအရာတွေကိုရက်တည်တယ်ဆိုတာကမြန်မာနိုင်ငံရဲ့လူအခွင့်အရေးတွေနဲ့ပဲရက်တည်တာပါတကယ်တကယ်နော်စီဝါကြီးကိစ္စတွေတော်တော်များများတွေကဒီအကြမ်းမတ်စစ်ကောင်စီဘက်ကထောက်တိုင်ဘက်ကပုံကိုတွေတော်တော်များများတွေအမေရိကန်တို့ဒီနိုင်ငံသားအမေရိကန်မဟာမိတ်တွေနဲ့အများကြီးဆက်နွယ်မှုတွေရှိပါတယ်အဲ့လိုမျိုးမဟာမိတ်ဆက်နွယ်မှုတွေရှိတဲ့အခါမှာအကြမ်းမတ်စစ်ကောင်စီကတိုင်းရိုက်ဆက်သွယ်လို့ရတဲ့ဟာတွေကတော့ရှိတယ်လို့တိုင်းရိုက်ဆက်သွယ်လို့မရတဲ့ဟာတွေကကြတော့အကြမ်းမတ်စစ်ကောင်စီထောက်တိုင်တွေကနေတွားပြီးတော့မှဆက်သွယ်ပါတယ်ဘယ်လိုဆက်သွယ်လဲဆိုတော့အကြမ်းမတ်စစ်ကောင်စီရဲ့လက်အောက်မှာလုပ်ငန်းတွေရှိတယ်ဗျာအဲ့ဒီလုပ်ငန်းတွေကနေတွားဆက်သွယ်ပြောရမယ်ဆိုလို့ရှိရင်ဘလိုလုပ်ငန်းတွေလဲဆိုလို့ရှိရင်နောက်ကြလို့ရှိရင်တဖြည်းဖြည်းနဲ့ကျွန်တော်တို့သိလာပါလိမ့်မယ်အဲ့တော့အကြမ်းမတ်စစ်ကောင်စီရဲ့ထောက်တိုင်တွေကအုံသူတို့မှအုံနောက်မပြည့်တာလားဘာလားတော့မသိဘူးနော်အာသူတို့တွေကတစ်ခါတစ်ခါပြောလိုက်လို့ရှိရင်မင်းတို့ကအနောက်နိုင်ငံကိုမှီခိုလွန်းတယ်မင်းတို့ကအနောက်ကျွန်တော်တို့ပြည်သူလူထုကိုသူတို့ကအပုတ်ချတယ်ပြောတယ်ဆိုတော့ပြီးပြင်းသူတို့ပဲအရေးယူခံရတယ်စီးပွားရေးလုပ်ငန်းသူတို့ပဲအရေးယူခံရတယ်ဟဲ့အဲ့ကြောင့်ကျွန်တော်ပြောပြတာမင်းတို့အနောက်နိုင်ငံနဲ့ပတ်သက်ပြီးတော့မှငါတို့ပြောနေလို့ရှိရင်မင်းတို့အကြမ်းမတ်စစ်ကောင်စီရဲ့လက်ထက်မှာရှိနေတဲ့ဒေါ်လာတွေကိုမိရှုလိုက်ပါလားလို့เนาะမင်းတို့အကြမ်းမတ်စစ်ကောင်စီရဲ့လက်ထက်ရှိနေတဲ့ဒေါ်လာတွေမင်းတို့အကြမ်းမတ်စစ်ကောင်စီတွေစုဆောင်ထားတဲ့ဒေါ်လာတွေเนาะဒေါ်လာတွေမင်းတို့လဲနေတဲ့ကိစ္စတွေအဲ့ဒီဟာတွေမင်းတို့မိရှုပြလိုက်ပါလားလို့ဘာဖြစ်လို့အဲ့ဒါတွေကြတော့မင်းတို့အကြမ်းမတ်စစ်ကောင်စီထောက်တိုင်နေတာအဲ့ဒါတွေကြတော့မိမရှုတာလဲဆိုပြီးကျွန်တော်ထောက်ပြပါတယ်เนาะမဟုတ်ပြောလိုက်လို့ရှိရင်ပြည်သူလူထုကနော်ပြည်သူလူထုကအနောက်နိုင်ငံကိုအားကိုးတဲ့အနောက်နိုင်ငံကိုအားကိုးပြည်သူလူထုကအနောက်နိုင်ငံကိုအားကိုးတဲ့နောက်ဒီဥရောပတော့နောက် Empire တော်တော်များများကိုပြည်သူလူထုကအားကိုးတယ်ဆိုတဲ့အကြောင်းတရားမှာငွေကြေးကိစ္စဆိုတာထက်ဒီလူအခွင့်အရေးနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့မိခိုးတာတွေအားကိုးတာတွေဖြစ်ပါတယ်နော်အဲ့တော့အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေကကျွန်တော်အဲ့လိုမျိုးမဟုတ်ဘူးသူတို့တွေကကျွန်တော်စီးပွားရေးပါမယ်လုပ်ငန်းတွေပါမယ်အဲတော်တော်များများသူတို့ရဲ့အတိုင်းအဝန်အတွက်ဒီကိုသူတို့ဖောက်ကြတဲ့လမ်းကြောင်းတွေရှိပါတယ်အဲ့ဒီကိစ္စတွေရှိပါတယ်။အဲ့ဒါလေးနဲ့သူတို့ဖောက်ကြတာဖြစ်ပါတယ်။နော်။အဲ့ဒါမျိုးနောက်ပြမဒီအကြမ်းမတ်စစ်ကောင်စီဒီအဲ့လိုမျိုးအဲ US ဆိုလို့ရှိရင်လည်းဘာပဲဖြစ်ဖြစ်တချို့တော့အရာတွေဆိုလို့ရှိရင်နာမည်လေးကုမ္ပဏီရဆာကျွန်တော်တို့သိတယ်။နော်မြန်မာနိုင်ငံမှာအဲ့ဒီနာမည်ကုမ္ပဏီရဆာသိတယ်။ပိုင်ရှင်ရဆာသိတယ်။အကြမ်းမတ်စစ်ကောင်စီရဲ့ထောက်တိုင်နေပြီ။နော်။အဲ့တော့ဟိုပြည်သူလူထုကအနောက်ဥရောပကိုအားကိုးတယ်ဆိုတာလူအခွင့်အရေးနေနဲ့အားကိုးတာနော်လူအခွင့်အရေးနဲ့အားကိုးတယ်။မြန်မာနိုင်ငံပြည်သူလူထုအကြမ်းဖက်ခံရတယ်ဆိုတဲ့အနေထားတွေနဲ့အဲ့လိုမျိုးတွေနဲ့သွားတာ။အကြမ်းမတ်စစ်ကောင်စီတွေကကြတော့ထောက်တိုင်တွေကကြတော့အဲ့လိုမျိုးမဟုတ်ဘူး။သူတို့စီးပွားရေးလုပ်ထားတဲ့ကိစ္စတွေရှိတယ်။အကြမ်းမတ်စစ်ကောင်စီရဲ့ထောက်တိုင်စီးပွားရေးလုပ်ငန်းတော်တော်များများနော်ထောက်တိုင်တွေတော်တော်များများကအမေရိကန်မှာရှိပါတယ်။
อเมริกามาใช่ตะชู่ฤဆိုလို့ရှင်လဲအမေရိကမှာမနေရဲ့လို့เนาะအဲဒီဘက်ဒီထိုင်းနိုင်ငံဘက်ကိုပြန်ပြီးတော့มาပြေးဝင်လာတဲ့သူတွေလည်းရှိပါတယ်အဲဆိုဟိုဘက်မှာကြတော့လဲဟိုဘက်မှာလည်းပိတ်ဆို့ထားတယ်ဒီဘက်ကိုပြန်ပြေးလာတယ်အဲအဲ့လိုမျိုးပုံစံတွေလည်းအများကြီးရှိပါပြောချင်တာเนาะအဲ့တော့အခုဆိုလို့ရှင်ရဲ့ကျွန်တော်ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အဖွဲ့ပေါ့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့အဖွဲ့ကိုထပ်ပြီးတော့มาအရေးယူခံရပါတယ်အဲ့တော့အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကန်ကကြေညာထားပါတယ်။အဲ့တော့အမေရိကန်ပြည်ထောင်စုနဲ့မဟာမိတ်ပေါ့။မဟာမိတ်တွေလို့မဟာမိတ်ပါလာပြီဆိုကြတဲ့ကောကဒါအမေရိကန်နဲ့ပတ်သက်တဲ့မဟာမိတ်နိုင်ငံတွေရှိတယ်နော်။မဟာမိတ်နိုင်ငံတွေရှိတယ်။အိန္ဒိယနိုင်ငံတွေတော့ပါနေရပဲ။နော်အကြမ်းဖက်စစ်ကောင်စီအတွက်ကအိန္ဒိယနိုင်ငံတော်မှအခွင့်အရေးမရတော့တဲ့ကိစ္စတွေအခုစနေပြီ။နော်အဲ့တော့တို့အဲ့လိုမျိုးအရေးကြီးတခါပိတ်ဆို့မှုချင်းခံရပါတယ်။ဘာကြောင့်လဲဆိုတဲ့အခါမှာကျွန်တော်ရှင်းပြမယ်နော်။2020ခုနှစ်တက်မတော်နေ့မှာအဲ့တော့ဒီအချမ်းမစစ်ကောင်စီရဲ့အနေထားဘယ်လိုဖြစ်နေတယ်လဲဆိုလို့ရှိရင်သူကတောက်လျှောက်တောက်လျှောက်သူ့ရဲ့ကိစ္စအရင်ကသူကအချမ်းမစစ်ကောင်စီကပြဿနာရှာတယ်အချမ်းမစစ်ကောင်စီကပါလေပြဿနာရှာတယ်နေတိုင်းကျွန်တော်တို့ပြည်သူလူထုကိုတတ်တယ်ဖြတ်တယ်နောက်ပြမအခုလည်းရှိပါတယ်နော်အဲ့လိုမျိုးအခုကျတော့သူကတရားစီရင်ခြင်းပြန်ခံရတယ်နော်တရားစီရင်ခြင်းပြန်ခံရတယ်အဲ့တော့ပြည်သူကပါလေဆိုလို့ရှိရင်အားကြီးတဲ့နိုင်ငံကမ္ဘာအင်အားအားကြီးရဲ့ဒီမိုကရက်တစ်ပါတီတွေနဲ့တောင်းပြီးပူးပေါင်းလိုက်တဲ့အခါကျတော့ပြည်သူကအားကြီးလာတယ်။နောက်ပြည်သူလူထုမြန်မာပြည်သူလူထုကအားကြီးလာတယ်။မြန်မာပြည်သူလူထုရဲ့အတွေးအခေါ်တွေကရှင်းတာလာတယ်။မြန်မာပြည်သူလူထုရဲ့အတွေးအခေါ်တွေတွားပြီးတော့မှဖိလို့မရတော့မြန်မာပြည်သူလူထုရဲ့အတွေးအခေါ်တွေအပြောအဆိုတွေအယူအဆတွေကိုတွားပြီးဖိလို့မရတော့ဘာဖြစ်လဲလဲ။မြန်မာပြည်သူလူထုကအားကြီးလာတယ်။မြန်မာပြည်သူလူထုကဒီအတွေးအခေါ်တွေရှင်းတာလာတဲ့အနေအထားတွေကိုတွေးရတယ်နော်မြန်မာပြည်သူလူထုကအော်လိုက်ပြီးပြောလိုက်ပြီးစကားပြောလိုက်ပြီးဆိုလို့ရှိရင်ကမ္ဘာအဆင့်နဲ့တောတောပြီးတော့မှချိတ်နေတဲ့အပိုင်းတွေကိုတွားပြီးတော့မှတွေ့ရတယ်။အဲအဲ့ဒါမျိုးအဲ့တော့အခုအချမ်းမစစ်ကောင်စီဘက်ကလူတွေအခုသူတို့နဲ့ပတ်သက်တဲ့လူတွေထပ်ပြီးတော့အရေးယူခြင်းခံရတယ်ဆိုတဲ့ကိစ္စမျိုးကျွန်တော်တိလိုက်တဲ့အခါမှာအကြောင်းအရာတွေကိုကျွန်တော်တခါလေးပြမယ်နော်2020နဲ့တခုနှစ်တက်မတော်နေ့မှာတက်မတော်နေ့မှာဆိုတော့အချမ်းမစစ်ကောင်စီရဲ့တက်မတော်နေ့တက်မတော်နေ့မှာလူပေါင်း100ကျော်တိတ်ဆုံးခဲ့တဲ့ဒီအကြမ်းမစစ်အကြမ်းမတက်မတော်ရဲ့เนาะစိုးရတဲ့အကြမ်းဖက်လို့ရတနည်းပြေခါနီးမှာပဲမြန်မာပြည်သူလူထုမြန်မာပြည်သူများကိုရက်ဆက်ကြမ်းကြုတ်စွာဖြိုခွင်းခဲ့ပါတယ်ရက်ဆက်ကြမ်းကြုတ်စွာဖြိုခွင်းခဲ့ပါတယ်ပြီးလို့ရှိရင်ဒီရက်ဆက်ကြမ်းကြုတ်စွာအကြမ်းဒီပြည်သူလူထုကိုဖြိုခွင်းခဲ့တဲ့ဒီဆင်ရနာရှင်အဖွဲ့ကိုတုံ့ပြန်တဲ့အနေဖြင့်အမေရိကန်ပြည်ထောင်စုမှအမေရိကန်ပြည်ထောင်စုမှမြန်မာနိုင်ငံသား5ဦးနဲ့မြန်မာနိုင်ငံသား5ဦးနဲ့5ဦးတော့အဲ့ဒီလိုအဲ့5ဦးကဘယ်သူတွေလဲဆိုတော့ကျွန်တော်အမည်နဲ့တကွအကောလုံးကိုကျွန်တော်ပြောပြပါမယ်။အဲ့လိုပြောပြမှလည်းကျွန်တော်တို့ပြည်သူလူထုကမြန်မာနိုင်ငံမှာရှိနေတဲ့ဘယ်အဖွဲ့အစည်းတွေကတော့ဒါလုံးဝ black list ကြီးဖြစ်နေရနော်။ဒါတို့တို့နဲ့မပတ်သက်ဖို့ဒါတို့တို့နဲ့လက်တွဲအလုပ်လုပ်မလုပ်မိစေဖို့အဲ့ဒါတွေအရေးကြီးပါတယ်နော်။အဲ့တော့မြန်မာနိုင်ငံသား5ဦးနဲ့အဖွဲ့အစည်း5ခုကိုဒဏ်ခတ်ပိတ်ဆို့အရေးယူလိုက်ပါတယ်တဲ့။နောက်ပြီးတော့မှ2020နဲ့တခုနဲ့ February လအာနာသိမ်းယူပြီးတရားမဝင်အာနာသိမ်းယူပြီးတဲ့အချိန်ကနေစပြီးတော့မှ CC အာနာရှင်ဖွဲ့ရဆိုလို့ရှိရင်တော့အကြမ်းဖက်ဖြိုခွင်းမှုတွေကိုအကျင့်အဟုန်မြင့်လှုပ်ဆောင်လာခဲ့ပါတယ်။ပြီးတော့အကြမ်းဖက်စစ်ကောင်စီကအဲ့လိုမျိုးအကြမ်းဖက်အရှိဟုန်မြင့်လှုပ်ဆောင်လာခဲ့တဲ့အထဲထဲမှာမှအမျိုးသမီးတွေခံရပါတယ်။အမျိုးသမီးတွေနောက်ကလေးသူငယ်များနဲ့လူသားချင်းစာနာထောက်ထားမှုအကူအညီများပေးရတဲ့ဝန်ထမ်းများအပအဝင်လူပေါင်း1,900ကျော်ကိုဒါတပ်ဖြတ်ခဲ့ပါတယ်။အဲ့တော့မြန်မာနိုင်ငံရေးအခြေအနေတွေကိုကျွန်တော်ပြောတဲ့အခါမှာဒါအာဒီ1,900ကငါတို့ရဲ့အိမ်လူအိမ်သားမဟုတ်ဘူးလေဆိုပြီးတော့မှတချို့သောသူတွေကမဆိုင်တယ်လို့နေကြရနော်ဒီ1,900ဒီလဲတာကို့မိသားစုပဲကို့မိသားစုအသက်ခံရတာပဲကို့မိသားစုတွေထိတာပဲနော်နိုင်ငံကြီးဆိုတာအဲ့လိုခံရတာနိုင်ငံကြီးလို့ပြောလိုက်ပြီဆိုကြတော့ကကျွန်တော်တို့မှာကကျွန်တော်တို့တနိုင်ငံလုံးမှာရှိနေတဲ့ပြည်သူလူထုအားလုံးနဲ့ကျွန်တော်တို့ကမိသားစုဖြစ်သွားပြီနိုင်ငံကြီးလို့ပြောလိုက်တာနဲ့ပါလေကျွန်တော်တို့တနိုင်ငံလုံးမှာရှိနေတဲ့ကချင်ကရားကရင်ချင်းဗမာမော်လကန်ရှန်အားလုံးကမိသားစုဖြစ်သွားပြီနိုင်ငံကြီးစကားအော်လိုက်ပြီဆိုတာနဲ့ကချင်ကရားကရင်ချင်းဗမာမော်လကန်ရှန်အားလုံးကမိသားစုတွေဖြစ်သွားအဲ့ဒါအင်မတန်ကြည်ပြတ်တယ်။အဲကြောင့်နိုင်ငံရေးလို့ပြောလိုက်ပြီဆိုတာနဲ့ကျွန်တော်တို့တွေအားလုံးကအစအစအရင်ကကျွန်တော်တို့ကအတွေးခေါ်တွေကြည်ပြတ်မှုလိုပါတယ်။နောက်အတွေးခေါ်တွေရှင်သန်မှုလိုအပ်ပါတယ်။နောက်ပြီးတော့မှတိုင်းနယ်ပြည်နယ်14ခုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တိုင်းနယ်ပြည်နယ်14ခုလုံးရဲ့ဒီအသွင်ပြင်လက္ခဏာနောက် characteristic တွေအဲ့ဒါတွေအားလုံးကိုကျွန်တော်တို့ကလေ့လာတတ်ဖို့လိုအပ်ပါတယ်။အဲ့လိုမျိုးလေ့လာမှနောက်ပြီးမှတည်တည်ချာချာကကနနာကျွန်တော်တို့ကလေ့လာမှလည်းကျွန်တော်တို့တိုင်းနယ်ပြည်နယ်14ခုလုံးကိုတတ်မှုထားတတ်မှာအကြမ်းဖက်စစ်ကောင်စီဒီသူ့ရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေအားလုံးကိုသူတို့ရဲ့ဒီပေါ့နော်စစ်မှုတာဝန်ပြီးလို့ရှိရင်တိုင်းနယ်ပြည်နယ်14ခုလုံးရဲ့
တာမိုးတွေကိုဒါတည်တည်ချာချာသင်ပေးခဲ့မှာဆိုလို့ရှိရင်မြန်မာနိုင်ငံမှာပြည်တွင်းစစ်ဆိုတာရှိမှာမဟုတ်ဘူး။နောက်တိုင်းနဲ့ပြည်နယ်14ခုလုံးကိုဘယ်လိုတာမိုးထားရမလဲ။ပြည်သူပြည်သားတွေပေါ်မှာဘယ်လိုတာမိုးထားရမလဲဆိုတော့အကြောင်းတရားတွေကိုဒါကျွန်တော်တို့ကလက်တွေ့ကျကျသင်ကြားခဲ့မှာဆိုလို့ရှိရင်တော့မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်မှာမဟုတ်ဘူး။အခုကတော့အကြမ်းတ်စစ်ကောင်စီကမတင်ပေးပါဘူး။ပြည်သူလူထုကိုဘယ်လိုအကြမ်းဖက်မလဲပြည်သူလူထုကိုဘယ်လိုမျိုးရုပ်မာမလဲပြည်သူလူထုပေါ်မှာဘယ်လိုမျိုးဖိနှိပ်ရမလဲဆိုတဲ့ပညာတွေကိုပဲသင်ပေးတဲ့အခါကြတော့တည်မှာပြည်တွင်းစစ်ကြီးကမြန်မာနိုင်ငံမှာဖြစ်နေတယ်เนาะအဲ့လိုမျိုးအဲ့တော့အကြမ်းဖက်စစ်ကောင်စီကအဲ့လိုမျိုးအနေနဲ့အုပ်ချုပ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကနိုင်ငံရေးလို့ပြောလိုက်ပြီးဆိုတာနဲ့ကျွန်တော်တို့ပြည်သူလူထုအားလုံးရဲ့အတွေးခေါ်တွေအတွေးခေါ်တွေရှင်တမှုတွေအားလုံးကဘယ်စိတ်ပိုင်းနဲ့ဝင်သွားပြီလဲဆိုလို့ရှိရင်တနိုင်ငံလုံးဒီတို့မိသားစုတွေဖြစ်တော့အဲအခုဒီမှာအကြမ်းဖက်စစ်ကောင်စီတပ်ဖြတ်ခဲ့တဲ့เนาะဒီတရားဝင်အာဏာသိမ်းပြီးတဲ့အချိန်ရနေမှာတပ်ဖြတ်ခဲ့တဲ့လူပေါင်း1900ကျော်အဲ့ဒီ1900ကျော်တဲ့အထက်မှာကျွန်တော်တို့အမျိုးသမီးတွေပါပါတယ်အမျိုးသမီးတွေတချို့အမျိုးသမီးတွေဆိုကျွန်တော်တို့ရဲ့အမေအရွယ်ရှိတယ်တချို့အမျိုးသမီးတွေဆိုလို့ရှိရင်ကျွန်တော်တို့ရဲ့အမအရွယ်ရှိတယ်တချို့အမျိုးသမီးတွေဆိုလို့ရှိရင်ကျွန်တော်တို့ရဲ့အတော်အရွယ်ရှိပါတယ်နော်အားလုံးကကျွန်တော်မိသားစုတွေအဲ့ဒီ1900ကျော်ဆိုတာလဲကျွန်တော်တို့ရဲ့မိသားစုတွေဖြစ်ပါတယ်ကျွန်တော်တို့မိသားစုတွေအသက်ခံရတာဖြစ်ပါတယ်နောက်တချို့ကအဆင်းရဲတယ်ဆင်းရဲပြီးတော့ဆင်းရဲပြီးမဲ့လဲအသက်ခံရတဲ့လူတွေရှိတယ်တချို့လဲချမ်းသာတဲ့လူတွေလဲပါပါတယ်အသက်ခံရတာပဲနော်ဘလို့လူတွေစားစားပဲဖြစ်ပဲပါလူပေါင်း1900ကျော်တပ်ပြတ်ခံရပါတယ်အဲ့ဒါကျွန်တော်တို့ပြည်သူလူထုအားလုံးအသက်ခံရတဲ့အတူတူပါပဲအဲ့တော့ကိုနိုင်ဝင်းရဲ့ကျေးဇူးပါကျွန်တော်ကအခုလို့ဒီမှာအားရပါရလာဆဲလို့ရပါတယ်။ဘာကြောင့်အားရပါရခင်ဗျားတို့လာဆဲကျွန်တော်ကဖိတ်ခွက်ပြီးသားခင်ဗျားတို့မဆဲခင်ကတည်းကခင်ဗျားတို့အားရပါရဆဲလို့ရတယ်ဆိုတဲ့စကားလုံးကြီးကျွန်တော်ပြောထားပြီးသားဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့အဘကလာဆဲတဲ့အရာတွေအားလုံးကကျွန်တော်အတွက်ကမမှုပါဘူး။ဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းကဘာပညာမှမတင်ပေးထားဘူးလေ။မြန်မာနိုင်ငံအကြောင်းခင်ဗျားတို့ပြောတတ်သလား။ကဲခုဦးနိုင်ဝင်းတို့နော်ကဲခင်ဗျားတို့မြန်မာနိုင်ငံအကြောင်းပြောတတ်သလား။အော်မြန်မာနိုင်ငံခင်ဗျမြန်မာနိုင်ငံသားပဲဒါပေမဲ့မြန်မာနိုင်ငံမှာရှိနေတဲ့တိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့ပြည်သူပြည်သားအားလုံးရဲ့အကြောင်းတရားတွေကိုခင်ဗျပြောတတ်သလားတံမိုးတွေကိုထုတ်ပေါ်တတ်သလားနော်အဲခင်ဗျတို့မှာအဲ့လိုမျိုးမရှိဘူးတံမိုးလည်းမသိဘူးခင်ဗျတို့မှာအစဲတစ်လုံးပဲရှိအစဲတစ်လုံးပဲအဲ့ဒီအစဲတစ်လုံးဒီဒါကြီးကလည်းကျွန်တော်တို့ကပြောပြီးသားခင်ဗျတို့လာဆဲလို့ရတယ်ကျွန်တော်တို့ခင်ဗျတို့မသိတဲ့ဟာတွေကိုကျွန်တော်တို့ကတင်ပေးမှာပြောပြပေးမယ်နားထောင်တာမနားထောင်တာလိုက်လျှောက်တာမလိုက်လျှောက်တာခင်ဗျတို့အပိုင်းအေးကျွန်တော်တို့ပြည်သူလူထုကမွေးထုတ်တာတဲ့ PDF တွေနော်ပြည်သူတက်မတော်သားတွေအားလုံးကတော့ခင်ဗျားတို့အဲ့လိုမျိုးဘာမှတုံ့ဆလို့များတဲ့သူတွေအားလုံးနိုင်ငံတော်ကိုနေထိုင်ဒုက္ခပေးနေတဲ့သူတွေအားလုံးကတော့တို့တွေကတော့မြေပြင်အနေထားမှာတော့အသက်နှုတ်သွားမှာပဲဟုတ်ပြီလားကျွန်တော်တို့ကတော့ဒီအချိန်မှာကျွန်တော်တို့အပိုင်းကပါလေစပီအောင်လည်းပြောရမယ်တင်လဲတင်ပြရမယ်မြန်မာနိုင်ငံတိုင်းနဲ့ပြည်နယ်14ခုအကြောင်းနဲ့ပတ်သက်တဲ့အားတွေကိုလည်းပြောရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဘလို့စိတ်ထားမျိုးလေးတွေရှင်းတန်ရတယ်ဆိုတဲ့အကြောင်းတရားတွေကိုလည်းကျွန်တော်တို့ပြောရမှာဟုတ်ပြီလားအဲ့တော့ခမားအစဲနဲ့ခမားတို့လာဆဲသွားတဲ့အစဲခမားတို့မဆဲခင်ကဆဲလို့ရပါတယ်ဆိုတဲ့အကြောင်းကျွန်တော်တို့ကတခါတည်းပြောခဲ့နော်တခါတည်းပြောခဲ့တာဟုတ်ပြီလားအဲ့လိုမျိုးလေးတွေအဲ့လိုမျိုးလေးတွေနော်โอเคအဲ့တော့ဒီအကြမ်းမဆင်အာဏာရှင်ဖွဲ့ရဲ့လုံခြုံရေးတပ်ဖွဲ့တွေကလူပေါင်းထောက်အတ13000ကျော်ကိုဖမ်းဆီးပါတယ်။လူပေါင်း13000ကျော်ကိုဖမ်းဆီးပါတယ်။အဲ့တော့ဒီအချမ်းမစစ်ကောင်စီဖမ်းခဲ့တဲ့လူပေါင်း13000ကျော်ဟာလေဒါရွေချက်မဲ့အတိတ်ပဲမင်းနဲ့ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။နော်အချမ်းမစစ်ကောင်စီရဲ့တော်တော်လေးယုံပါနော်။ဒါပေမဲ့ကျွန်တော်ဒေါ်ဆန်းစုကြည်နဲ့နော်နိုင်ငံတော်ပြည်သူလူထုရဲ့ခေါင်းဆောင်ဒေါ်ဆန်းစုကြည်နဲ့ရခိုင်အစိုးရအဖွဲ့မှအခြားသောခေါင်းဆောင်များကိုပြစ်ဒဏ်ချမှတ်ခြင်းနဲ့ငြိမ်းချမ်းစွာဆန္ဒဖော်ထုတ်ခြင်းတွေကိုတေးစီနိုင်လောက်တဲ့အင်အားများသုံးပြီးဖြိုခွင်းမှုများပြုလုပ်ခဲ့ပါသေးတယ်အဲ့တော့နိုင်ငံရေးနဲ့ပတ်သက်ပြမဒါကသူတို့တွေသိရမလားအထဲထဲမှာသူတို့တွေဒီဒါဟိုရခိုင်အစိုးရအဖွဲ့မှာအခြားသောခေါင်းဆောင်တွေကိုပြစ်ဒဏ်ချမှတ်တာတွေပြီးတော့ငြိမ်းချမ်းစွာဆန္ဒဖော်ထုတ်မှုတွေကိုတေးစီနိုင်လောက်တဲ့အင်အားတွေသုံးပြီးတော့မှဖြိုခွင်းအနိုင်ကျင့်တာတွေလုပ်ပါပြောချင်တာတော့ဒါကဘာလို့ဆိုလို့ရှိရင်ရက်ွက်ထဲမှာအနိုင်ကျင့်တဲ့ပြဿနာတွေပေါ့ရက်ွက်ထဲမှာရက်ွက်ထဲမှာဘယ်ရက်ွက်လဲနိုင်ငံရေးဆိုတဲ့ရက်ွက်တစ်ခုပေါ့ကွယ်အဲ့နိုင်ငံရေးဆိုတဲ့ရက်ွက်တကူမှာကြီးနိုင်ငံကြီးနဲ့အနိုင်ကျင့်ကြတာပဲ။နော်ဟုတ်ပြီလား။အဲ့လိုမျိုးကိုဒီအကြမ်းမဆစ်ကောင်စီတွေကအဲ့လိုမျိုးသဘောတဘောပါပါမယ်။နော်အဲ့တော့ရခိုင်အစိုးရလက်ထက်တုန်းကနော်နိုင်ငံရေးခေါင်းဆောင်တွေအားလုံးကိုအကြမ်းမဆစ်ကောင်စီတီလက်နက်အားကိုနဲ့အနိုင်ကျင့်နဲ့နော်ပြစ်ဒဏ်တွေရှောက်သတ်မှတ်တယ်လို့ရှိရင်အင်အားသုံးပြီးတော့မှဖြိုခွင်းမှုတွေပြုလုပ်ပါတယ်။
เนาะเจ้าหน้าที่มีมาในงานตรงมีมาในงานตามอย่างเขมรเนาะอะคือเจ้าหน้าที่เสพยาไหมเสพยาไหมอย่างที่คุกามีมาในงานมาอธิการตรีทามะเนาะที่อาจารย์มาสิ่งของสิ่งเท่าใดนี่เนี่ยปัตตะเด็กกลุ่มนี้สิบาร์เลยตัวกูที่นี่สโลชิอเมริกันทับยามาเยียวยูบิโอเมริกันที่มาเก้าอเมริกันเนี่ยปัตตะเด็กมหาไม่ไงเงี้ยนี่ก็เยียวยูทับยามาพิโลทานาลีสิ่งเดียวเจ้า เอ็งรู้มั้ยอพยพสิ่งนี้ปัตตะลุชินตัดทายาเมอัจฉริยะสิบาร์เลยเนาะแกนั่นแม่เนี่ยตัวกูจะมาเนาะเอาล่ะอุปาเลยเอาประมาณนายทุกเอาปาวาเลยสิตายเอาปาวาเลยโซฮีเนี่ยกูอุลูกูยินดีมาอเมริกันปัญหาอยู่กับนิทานาเอาชีอเมริกันปัญหาอยู่กับนิทานาเอาชีฮัลโหลอาจารย์มาสิ่งของสิบพอมาตัดตัวกูจะนอนว่าเจ้าอะไรมั้ยเพื่อนตัวรู้ประกาศอพยพวะเนาะอาจารย์มาสิ่งของสิบไม่ทุกทายเลยอพยพได้สิบาร์เลยเนาะออนไลน์มา เราหลายๆอยู่เนี่ยมีโน้ว่าอเมริกาน้องนายงูอากูนี่ละมีโน้ว่าน้องนายงูอากูเรียกเพื่อนมีโน้ว่าน้องนายงูอากูเรียกเพื่อนเลยตุลุบอยู่เลยมั้งล่ะที่มาที่อาจารย์มาสิ่งของสิ่งมวยทานเลยครูนี่ครูนี่กาวนี่ตัวเรามีอะไรกับอเมริกาโก้มีโคบิโร่เช่นตานี่เรื่องกาวนี่ใช่ปะอเมริกาโก้เช่นตานี่นี่ทานเนี่ยที่อาจารย์มาสิ่งของสิ่งกูมีคู่เรื่องกาวนี่เนาะอาจารย์มาสิ่งของสิ่งมวยมวยทานเนี่ยที่ครูนี่เป้าสารีครูนี่กาวนี่อะไรกาวนี่กาวนี่อ
ယ်အဲ့အမေရိကန်ဘန်မှာပဲသူတို့မိခိုးတဲ့ဟာတွေအများကြီးလောက်ထားတယ်နော်ဟုတ်ပြီလားအဲ့တော့တခုခုကိုကျွန်တော်တို့ပြောတော့မယ်ဆိုလို့ချင်းခင်ဗျားတို့ဘက်ကပုံကိုယ်တွေကိုအရင်ဆုံးပြောပါအဲ့တော့အနောက်နိုင်ငံကိုအားကိုးနေတာကျွန်တော်တို့ပြည်သူလူထုကလူအခွင့်အရေးနဲ့ပဲအားကိုးတာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတောက်တိုင်နေကောင်တွေငွေကြီးတွေအားစားအကုန်လုံးပုံအော်ပြီးတော့မှအမေရိကန်မှာအကုန်လုံးအတ်ထားတဲ့ကိစ္စတွေအများကြီးရှိတယ်နော်လုပ်ငန်းပိုင်းဆိုင်ရာကိစ္စတွေအားစားနော်အဲ့တော့အဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့အနောက်နိုင်ငံနဲ့ပတ်သက်ပြီးတော့မှအနောက်နိုင်ငံနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကမှုချုပ်ပစ်ချုပ်ကျွန်တော်တို့ပြည်သူလူထုကိုပြောတယ်ဆိုလို့ရှိရင်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေထဲမှာရှိနေတဲ့ဒေါ်လာတွေအားလုံးကိုမီးရှို့လိုက်လေကျွန်တော်ဒီစကားထက်ထက်ပြီးပြောတယ်နော်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေလဲယူထားတဲ့ဒေါ်လာတွေအားလုံးကိုမီးရှို့ပြလေအဲ့ဒါလေးတွေမဟုတ်တာပို့မယ်လည်းလည်းပြောပြတာပေါ့ကွယ်နော်ခင်ဗျားတို့ကမြန်မာနိုင်ငံကိုတကယ်ချစ်တယ်နော်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေအဖွဲ့တွေတစ်ဖွဲ့လုံးအကောလုံးမြန်မာနိုင်ငံကိုတကယ်ချစ်တယ်မြန်မာလူမျိုးကိုတကယ်ချစ်တယ်အားလုံးကိုတကယ်ချစ်တယ်အနောက်နိုင်ငံကိုအာမကိုဘူးဆိုလို့ရှိရင်ခင်ဗျားတို့ဘာသာခင်ဗျားတို့ရက်တိမယ်ဆိုလို့ရှိရင်ခင်ဗျားတို့ရဲ့အိတ်ကက်ထဲမှာထည့်ထားတဲ့ဒေါ်လာတွေအားလုံးကိုမီးရှို့ပြလीမီးရှို့ပြလीကျွန်တော်တို့ကတော့ပြီးကျွန်တော်တို့ကိုအဲ့လိုမျိုးအမေရိကန်ကနေပေါ်မှာအရေးယူလိုက်တဲ့အခါကျတော့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအားလုံးသူတို့နဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းရှင်တွေအားလုံးကစိတ်တည်တိုးပြီးတော့မှအမေရိကန်ပတ်စံနေဒေါ်လာတွေကိုဖျက်ဆီးပြလေအဲ့ဒါတွေလုံးလေဘာဖြစ်လို့သူတို့မလုပ်ရင်းလဲသူတို့ကိုယ်တိုင်ကသိတယ်ဘယ်ငွေကြီးသည့်အခိုင်အမာဆုံးဖြစ်တယ်လဲဘယ်ပတ်စံသည့်အခိုင်အမာဆုံးဖြစ်တယ်လဲဆိုတာအကြမ်းစစ်ကောင်စီအဖွဲ့ဝင်အကြမ်းစစ်ကောင်စီလည်းသိတယ်လို့အကြမ်းစစ်ကောင်စီထောက်တိုင်အဖွဲ့စည်းတွေအားလုံးကလည်းသိတယ်ဘယ်ပတ်စံသည့်အခိုင်အမာလဲဘယ်ပတ်စံသည့်အခိုင်အမာနေတယ်လဲဆိုတာသူတို့သိတယ်မြန်မာရဲ့ပတ်စံဒီငွေကြေးဒီခိုင်မာနေလို့ရှိရင်မြန်မာပတ်စံငွေကြေးကတောက်လျှောက်ဒီချိန်မှာတက်လာရမှာပေါ့မြန်မာငွေကြေးပတ်စံဒီဒီနေ့ဒီချိန်မှာတက်လာသလားမတက်လာသေးဘူးကြစမြဲပဲအဲ့ဒါကြောင့်အကြမ်းစစ်ကောင်စီကဗဟုပံကိုဝင်စီးပြီးတော့မှသူတို့ရဲ့ပတ်စံတွေအားလုံးတော်တော်များများကိုဒေါ်လာနဲ့လဲယူလိုက်ပါတယ်နောက်ဗဟုပံပေါ့ဒီအကြမ်းစစ်ကောင်စီရဲ့လက်အောက်ကိုရောက်သွားတဲ့ဗဟုပံကထုတ်ရောင်းသမျှဒေါ်လာတွေအားလုံးကသူတို့အတွင်းပိုင်းကလူတွေပဲအကုန်ဝယ်တာအပြင်လောကကိုထွက်လာတာမဟုတ်ပါဘူးသူတို့အတိုင်းဝိုင်းဘက်ကပဲအဲအကြောင်းပြောတာအခုအမေရိကန်ကအဲ့လိုမျိုးတွေပါဒီကြီးညာလာတယ်အမေရိကန်အခုအကြမ်းစစ်ကောင်စီကိုလူမျိုးတုံးတပ်ဖြတ်မှုတွေနဲ့လည်းကြီးညာလာတယ်ကဲအဲ့တော့ရင်နာနာနဲ့ခင်ဗျားတို့အကြမ်းစစ်ကောင်စီအဖွဲ့တွေအားလုံးကအမေရိကန်ပတ်စံညီကိုမတုံးနဲ့လीမီးရှို့ပလိုက်ဒါမှမဟုတ်ပြည်သူလူထုလှူလိုက်ပြန်တော့ငါတို့မတုံးဘူးအမေရိကန်ပတ်စံညီကိုငါတို့မတုံးဘူးအမေရိကန်ဒေါ်လာတွေငါတို့မတုံးဘူးရင်နာလုံးလုံးပါလှုပ်လေကွလှုပ်ပြလေနော်အဲ့ဒါမျိုးကြတော့ခင်ဗျားတို့အကြမ်းစစ်ကောင်စီဘုံမတတိုက်ကအဲ့ဒါမျိုးမလုပ်ဘူးအတင်းတော့တုတ်တက်တယ်အတင်းတော့ဗာလဲတုတ်တက်တယ်အဲ့တော့အတင်းတော့တုတ်တက်တယ်ဆိုတော့အကြောင်းတရားလေးခင်ဗျားတို့အကြမ်းစစ်ကောင်စီခင်ဗျားတို့အကြမ်းစစ်ကောင်စီသတင်းစာရှင်းလင်းပွဲကဘာမှအရေးချင်းပြေဝတဲ့သတင်းစာရှင်းလင်းပွဲမဟုတ်ပါဘူးနော်အဲ့သတင်းစာရှင်းလင်းပွဲမှာအမေရိကန်ကဒါမျိုးကျွန်တော်တို့အရေးယူတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဒီအမေရိကန်ပတ်စံတွေကိုကျွန်တော်မတုံးနိုင်ပါဘူးဘာလို့ညာဘူးကျွန်တော်တို့ဓာရီအားလုံးကိုကျွန်တော်တို့ခေါ်ဝါချပါတယ်လုံးဝမတော့ပါဘူးဆိုခင်ဗျားတို့ကြင်ညာလीခင်ဗျားတို့စစ်ကောင်စီအဖွဲ့တွေကြင်ညာရဲ့လား
Kamaru Papiro, Yamanagama, Otobi, Yama, Bassambo, Kamaru, a Jamasiko City, Mami Kuyara. Jonchi, say Chamumishi Yara. The air solution, Kunanga Yapasa, Kunanga Yapasan, Quatonekama, Shingo, Kamone, Tongo. Jonchi, say Chamu, a Pishiamabo. Papiro, Kamaru, a Jamasiko, the Atawaniga, Yama Bassambo, Jonchi, say Chamu, a Pimishi, and a Papiro, Dolari, a Lu Yer, like Leni Jar. Leni Jar. No? ถ้าอดีตได้เว้ยถ้าอดีตได้เว้ยมีบ่ผิดตัวนะเนาะอ้าวโทรลารีโตรุเนี่ยอลุเนี่ยอลุเนี่ยตรุไล่เลยจ้ะเลยโทรลารีเนี่ยปะตะตะหาเลยโตรุไล่เลยจ้ะเลยดีกิษาเลยอะไรดีโหยาซาจารย์เราอาจารย์นะจ้าซาอัจฉะอัลลักลีเนี่ยจารย์เราตีๆชะๆดีๆนี่เนี่ยถ้าชิ้นญาณน่ะบ่เนาะอ้าวอาจารย์มัสสิกองสิบักก็หลบดีก็เลยอ้าวน้อมไม่ปี้เด้กองนี่เปล่านี่จ้ะเลยตรุอ่ะเปล่าเลยปี้ดูลุๆเปล่าเลยหานี่รู้ปี้ดูลุๆก็ นอนไหนกันกูอากูเลยนอนไหนกูอากูเลยไอ้ทุกปีทุกฤดูนอนไหนกูอากูเลยสุดละก็ทุกปีทุกฤดูอาชีพเนี่ยตัดเข้มหูเลยเนี่ยปัตตาบีมิโนอาจารย์มาสิกองสิริบักการนี่กูมาอาจารย์พัมมูเลยเนี่ยปัตตาบีดอมมาลูกคนยีเลยเนี่ยปัตตาบีดอมมาอากูเลยมิโนอาจารย์มาสิกองสิอพยพลูกบีก็นอนไหนกันกูอากูเลยสุดละก็มาแค่มิโนนอนไหนมิโนอาจารย์มาสิกองสิบักการอุสุเลยแล้วกูเข้มเอาเรื่องละเอามาตัว ลาเซียโปกูขมิ้นกูนายพิชิตจีเลยขมิ้นมาพิชิตละขมิ้นอเมริกันกูมองเนี่ยสโลชิอเมริกันดอลลาร์กูมีชูเลยกูเอเมริกันเนี่ยปัตตาดับพิซิโร่ตัวไปมองเลยกูเอขมิ้นอเมริกันกูโบโจดีโบโจดีสวาเลยอเมริกันพิซิมาซีเรพนัดออกมาอเมริกันยูเอสไม่มาซีละเนาะขมิ้นอเมริกันอตาลีวันก่อนเนี่ยอุโรปกาลีมาซีละอาเซียนเนี่ยอุโรปกาลีมาขมิ้นซีละ ไอ้อะไรอารมณ์มิชูบี้อะไรกูมิชูอะไรน่าวิดเดอวิดซ่าเอ็งยูเอสเอไม่มาขมิ้นรู้โบโจอัตไต้หวันเอาวิดขมิ้นรู้โบโจกรอดีรวยไรเดียวปัสสาวะไอ้ปะระไม่เอ็นยูเอสเอป้ามาขมิ้นรู้อัตไต้หวันเอาวิดอะไรอารมณ์มิชูอะไรมองเนี่ยสโลชินจันทร์พิจารณามิชูบี้ ขมิ้นรู้เหตุการณ์เนี่ยเผาหมีขมิ้นรู้โบโจอัตไต้หวันเวลาเนี่ยเผาหมีไม่เอ็นยูเอสเอสุยเวลาเนี่ยอะไรขมิ้นรู้ครูนี่อัตไต้หวันนี่ไม่เอ็นยูเอสเอยูเอสเอยูเอสเอสุดเลยหายอยู่โลกครีซีพี่นี่อะไรอันยังจีฮิตวันลูเราเนี่ยอันยังจีฮิตเอ็ดดี้ดอกอะไรมีอะไรอารมณ์กูขมิ้นรู้พิเศษอย่างไรบ้างขมิ้นรู้เอเกตเทม่าเท่าสองท่านเนี่ยไปท่านเนี่ยโทรลารีอารมณ์กูเลยพิเศษอย่างไร US มาชีโลมาพี่บูสุไปรู้มาขมิ้นรู้อัตชินี่อะขมิ้นรู้อาจารย์มาสิกองสิอัตวันก็ภาษาการอ่ะUSAก็ทับพี่เดียร์ทับพี่เดียร์สวีปอ่ะแต่แกเด็กขมิ้นรู้ยังทำไมอู้อายเงี้ยUSAขมิ้นรู้โบโจอัตโบโจอัตวันนี้ขมิ้นรู้ครูนี่อัตวันนี้ทำไมอู้อาศัยก็เดี๋ยวเรามาบูUSAไปอะไรแบบนี้ลูกขมิ้นรู้เลยดีมองเห็นยังไง มองเห็นยังไงเนาะไอ้เราคุยทำไมเสียงสิกูจ้าเราขมิ้นเราไม่เห็นยังไงเนาะปอดเองเอาปูชาเลยปอดเองพี่เราเสียงพี่ดูรู้เนี่ยปัตตาเดียร์หายจ้าเรามิโนพี่ดูรู้ว่าพับพี่เดียร์หายพี่เดียร์ฮัมโมพี่ดูรู้ว่าอาจารย์พักแข็งยาลูยูยูเสียงเลยลูกเอาคนยืนนี่เนี่ยแหงเงี้ยอาลงกูอากูบีกูนี่ลานดาวน์นะ กูไปดูรู้อาจารย์เนี่ยอัตตะขันอะไรเนี่ยไม่ใช่ขันอะไรกิสาลิกูมันมีเยอะนายล้นลูกกูไปดูรู้อาจารย์เนี่ยอากูยืนแลนด์ดาวน์เนี่ยอากูยืนแลนด์ดาวน์ประมาณนายเงี้ยตะขามาลูกคุณยืนเนี่ยปัตตาบีประมาณนายเงี้ยมาเกตินบีบุอาจารย์พักขยับบุรีขยับบีเนี่ยกับชิมบีเนี่ยกับยาชิมบีเนี่ยน้องสิบปีช่างดีท่านี่อารมณ์ดับไปดูรู้ว่าแลนด์บีประมาณอากูยืนแลนด์ดาวน์นะไปดูว่าอากูยืนแลนด์ดาวน์นะลูกอัตตะกูแต่ช่างกูแต่มูท่านลูกอากูยืนแ
bida. Kalau lu mati dari, mati dari, mesin ini naya di alam, jenuh di alam apa? Pianting bime, pianting bime. Anak jangan bilang, kalau lu tapi mau deh, kalau lu di dulu minum anak Eropa ni pada drama aku le solusi. Kalau lu bujuk atau ini dia kan, tapi lu US pasang gu, dolar gu gu, kalau lu ready, siapa lah tapi lu susah ni jalan. Kalau lu ajar masih kau ni bujuk atau ini alam kalau tapi lu dolar pasang ni.
USA နိုင်ငံကထုတ်တဲ့ဒေါ်လာပတ်စံတွေအားလုံးကိုဘာဖြစ်လို့ခင်ဗျားတို့တွေဒီအကောလုံးရတဲ့လောက်ကိုလဲလဲယူနေကြလဲခင်ဗျားတို့ဒီစစ်ကောင်စီအဖွဲ့ဝင်တွေဗိုလ်ချုပ်အတိုင်းဝိုင်းကပုံကိုတွေခရိုနီအတိုင်းဝိုင်းကပုံကိုတွေအားလုံးဘာဖြစ်လို့အဝေစားဝင်တော့မှအင်ဂျီယာမင်းရင် USA ဘာဖြစ်တော့မှနော်ဒါပဲအပြေလေးတည်ပါလေရှင်းရှင်းလေးပဲအဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဒီအဲ့ဒီအတိုင်းပဲတော်ပါတယ်ဟုတ်ပါအဲ့တော့ခင်ဗျားတို့တွေဒီ USA ကိုမုန်းနေဆိုလို့ရှိရင်ဒေါ်လာတွေကိုကျွန်တော်တို့တွေဒီဖျက်ဆီးပြစ်ကျွန်တော်တို့ဒီလိုမျိုးခင်ဗျားတို့ဒီအနောက်နိုင်ငံနဲ့ပတ်သက်တဲ့ဒေါ်လာတွေကိုကျွန်တော်တို့ဖျက်ဆီးပြစ်ပါတယ်အနောက်နိုင်ငံကနေပြီးတော့မှကျွန်တော်တို့ဝယ်ထားတဲ့ကျွန်တော်တို့ရဲ့အင်ဂျီဘောင်းမီအဝယ်စားနော်နောက်ဆုံးခင်ဗျားတို့ဗိုလ်ချုပ်အတိုင်းဝိုင်းနေအတွင်းကဘောင်းမီရစား main USA ဝယ်တာနော် main USA main England အနွေးထည်တွေကုတ်တွေလောင်းကုတ်တွေနော်တချို့ပျောက်ကြားအင်ကြီးတွေခင်ဗျားတို့ဗိုလ်ချုပ်အတိုင်းဝိုင်းအကောင်တွေ USC အတိုင်းဝိုင်းမှာခင်ဗျားတို့ဝယ်ကြတာကြွားတယ်ခင်ဗျားတို့အချင်းချင်းကြားရတယ်မှာကြွားတယ်ဒါငါ USC ကနေဝယ်လာဒါတော့ငါအင်္ဂလန်ကဝယ်လာဒါတော့ငါအော်စီကနေဝယ်လာတာဒီအင်ကြီးဒီအထည်ကဲအဲ့အားတွေအားလုံးခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကဗိုလ်ချုပ်အတိုင်းဝိုင်းအကောင်တွေအားလုံးခင်ဗျားတို့မိရှို့လိုက်ဒီကွယ်မိရှို့လေငါတို့မတုံးဘူးဒီအားအားလုံးမတုံးတော့ဘူးမိရှို့ပြလိုက်လေနောက်ခင်ဗျားတို့အကြမ်းစစ်ကောင်စီတွေအဖွဲ့တွေဗိုလ်ချုပ်အတိုင်းဝိုင်းနေအိမ်မှာဗျာအိမ်သာရေချိုးခန်းမှာအိမ်သာရေချိုးခန်းမှာတက်ထားတဲ့เนาะကြွေပြားတွေ USA standard made တွေအကုန်လုံးဖြက်စီးပလက်ဖြက်စီးပလက်ခင်ဗျားတို့အားကိုနေတဲ့တရုတ်ကွန်မြူနီဘာအဲ့ brand တွေတော့တက်လေခင်ဗျားတို့အိမ်မှာရှိနေတဲ့ကြွေပကံတွေကြွေပကံတွေ made in USA တွေခင်ဗျားတို့ထမင်းစားနေတဲ့ပကံတွေအဲ့ဒါတွေအားလုံးရိုက်ခွဲပလိုက်လေဖြက်စီးပလိုက်လေခင်ဗျားတို့ဗိုလ်ချုပ်အတိုင်းဝိုင်းတွေကဝယ်ထားတဲ့ဟာတွေအိမ်မှာတော့ရေချိုးခန်းသူတို့ရေချိုးခန်းမှာရှိနေတဲ့ကြွေတွေပါတွေကတ်တဲ့အရာတွေအားစား USA standard ကတ်တာဗိုလ်ချုပ်အတိုင်းဝိုင်းအကောင်နေခင်ဗျားတို့ခရိုနီအတိုင်းဝိုင်းအကောင်နေကြွေပြားတွေအားစား USA standard ခင်ဗျားတို့ကတ်တာအိမ်သားအားစား USA standard ကလာတဲ့ကြွေအဲအိမ်သားကြွေဦးတွေတုံးတာမျက်နှာတက်တဲ့ဒီလိုမျိုးဟိုဟာတွေအားစား USA standard ဟာတွေခင်ဗျားတို့တုံးတာအဲ့ဒါတွေအားလုံးဖျက်ဆီးပလိုက်လေဖျက်ဆီးပလိုက်နောက် USA ရပတ်စံထုတ်တဲ့ဟာတွေအားလုံးခင်ဗျားဖြက်စီးပြအဲ့ဒါကြီးကြတော့ခင်ဗျားတို့ကမဖြက်စီးဘူးငါခေါက်တီးလားဘသူကခေါက်တီးလဲမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေအားလုံးကြက်မပြေတဲ့ကိစ္စတွေကိုငါရှင်းပြနေကြက်မပြေတဲ့ကိစ္စတွေကိုငါရှင်းပြနေရဲတီဟာလားမင်းတို့တွေကပြောလိုက်လို့ရှင်အနောက်နိုင်ငံနောက်နိုင်ငံတွေကိုအားကိုးတဲ့အနောက်နိုင်ငံတွေကငါတို့ကအားကိုးတာလားမင်းတို့ဗိုလ်ချုပ်အတိုင်းဝိုင်းတွေကအားကိုးနေရတာမင်းတို့ဗိုလ်ချုပ်အတိုင်းဝိုင်းတွေကအားကိုးတာနေတတူပါမင်းတို့လောက်ကင်နေတဲ့ပစ္စည်းတွေကိစ္စတွေမင်းတို့ဗိုလ်ချုပ်အတားဝိုင်းနေမင်းတို့ခရိုနီအတားဝိုင်းနေနေစဉ်30နေတဲ့ပတ်စံနေအားလုံးကဒေါ်လာပဲတိမ့်တာဒေါ်လာပဲတိမ့်တာမင်းတို့မြန်မာပတ်စံတီမှန်ကန်နေဆိုလို့ရှိရင်မြန်မာပတ်စံကိုတိမ့်လေကွယ်မြန်မာပတ်စံကိုတိမ့်လေကွယ်မြန်မာနိုင်ငံကိုမင်းတို့စုပ်ပြတ်တောင်းအောင်အုပ်ချုပ်ပြီးမြန်မာပတ်စံကိုတံပိုးကြအောင်ပဲမင်းတို့လုပ်တတ်တာမြန်မာပတ်စံကိုဘယ်လိုတံပိုးတက်လာအောင်လုပ်မယ်ဆိုတဲ့အစွမ်းအစာမင်းတို့အကြမ်းမဲ့စစ်ကောင်စီနဲ့မင်းတို့ခရိုနီအတားဝိုင်းနေမလုပ်တော့မလုတ်တက်တာလည်းမဟုတ်ပါဘူးရုံးပါပြီးမလုတ်တာပါမြန်မာပတ်စံကိုတက်လာအောင်လုပ်လို့ရတယ်တက်လာအောင်လုပ်လို့ရတယ်သူတို့မလုတ်တာတမင်တက်တက်ကိုမလုတ်တာတမင်တက်တက်ကိုပြည်သူလူထုကိုချိုးထားတာပြည်သူလူထုကိုချိုးပြီးနှိမ်ထားတာငါဒီအတိုင်းပဲပြောတာအဲ့တော့ချိုးထားတယ်နှိမ်ထားတယ်ပြည်သူလူထုကိုဖိထားတယ်ဒီအကြောင်းတရားတွေပဲအဲ့တော့မင်းတို့အကြမ်းဖက်စစ်ကောင်စီတွေအဖွဲ့တွေဒီအဲ့ဒီအတိုင်းပဲဟုတ်ပြီလားအဲ့တော့ငါပြောတဲ့စကားလုံးတွေအားလုံးကမင်းတို့စဉ်းစားစရာတွေကြီးပဲတင်ပြီးတာနော်မင်းတို့မတိသေးတဲ့မတက်သေးတဲ့အတွေးခေါ်တွေမင်းတို့စစ်ကောင်စီဘက်ကလော်ဘီကောင်တွေမင်းတို့စစ်ကောင်စီဘက်ကနေပြီးမှမွေးထုတ်ထားတဲ့ကောင်တွေမတွေးတတ်တဲ့ဟာတွေငါတို့ပြန်တင်ပြီးတာမစဉ်းစားတတ်တဲ့မင်းတို့အကြမ်းဖက်စစ်ကောင်စီလော်ဘီတွေတစိမ့်စီပဲမင်းတို့ဆင်းမယ်တစိမ့်စီပဲအော်မယ်ဆိုတဲ့ကောင်တွေမင်းတို့တွေးတောတက်သွားအောင်ငါတို့တင်ပြီးတာမေယောမရှိနဲ့မင်းတို့ဗိုလ်ချုပ်အိမ်တိုင်ကိုမင်းတို့တကားတော့ဖွင့်လိုက်ဝင်လိုက်စီးတဲ့ဖဏကစား USA standard စီးရသူတို့တုံးနေတဲ့အိမ်နေနော်ခြံနေဝင်းနေဝယ်ထားတဲ့ဟာတွေတိလားပြုံးနေမှာဆိုမျိုးတက်မှာဆိုအများကြီးပဲအဲ့ဒီထဲမှာသွားကြည့်လိုက်သူတို့တုံးနေပစ္စည်းအားလုံးသွားကြည့်လိုက် USA standard တွေတုံးတာအဲ့ဒါတွေဖြက်စီးလိုက်လေကွမင်းတို့ USA ကိုမုန်းနေဆိုလို့ရှင်ဆက်တော့ဆက်ကြမှာပဲ
အရန်ဆက်ကြပါပဲမင်းတို့နာပါပဲဘာကြောင့်လဲတလားမင်းတို့ကြက်မပြေဘောင်မပြေတင်းမပြေတဲ့အကောင်နေပြောစကားတွေအားလုံးကိုငါတို့ကမင်းတို့လူတွေကမင်းတို့လူနဲ့ပဲငါတို့ကလက်ရှိဖြစ်နေတဲ့အရာတွေနဲ့ငါတို့ကထိတ်တိုက်ကိုငါတို့ကတခါတည်းချိန်ထိုးပြီးတော့မှမင်းတို့ပြောပြပြီးတဲ့အတွက်ကြောင့်အမှန်တရားဆိုတာမင်းတို့ဘယ်တော့မှလက်မခံဘူးမင်းတို့ဗိုလ်ချုပ်အသံပိုင်းနဲ့ USA မိတ်မတုံးဘူးလားအကောလုံးလူရက်စင်မိတ် crazy တွေကြီးပဲတော်တော်အကောလုံး crazy တော်တော်များများပဲအဘမင်းတို့တော့ပြောရဲ့လားအဘပြောတော့ USA ကိုမုန်းတဲ့ဆို USA ကိုဘာဖြစ်တဲ့ညာဖြစ်တဲ့ဆိုအဲ့ဆိုအဘအဲ့ဆိုအဘတို့အိမ်မှာရှိနေတဲ့ဒေါ်လာတွေ USA ဒေါ်လာတွေအဘတို့အဲ့ဒါတွေအမီးရှို့လိုက်ပါလားနော် USA standard gate ဟာတွေအားလုံးကိုဖျက်ဆီးပစ်လိုက်ပါလားတပြက်လေးမင်းတို့ပြောရဲ့လားအခုကျွန်တော်လာဆဲနေတဲ့ပုံကိုယ်လေးဒီအဲ့ဒီအတိုင်းပဲမင်းတို့မှန်မှန်ကန်ကန်နဲ့မင်းတို့အဘတွေမင်းတို့ဗိုလ်ချုပ်တွေကိုမင်းတို့ပြန်သွားပြောရဲ့လားဖယ်ပြောရဲ့မလဲမင်းတို့အသေးကြောက်အယမ်းကြောက်ကြောက်မှာပေါ့လူဘဝဆိုတော့ငွေနဲ့ချိုးနှိမ်ထားလို့မြောက်တလားလူဘဝဆိုတာပါလေငွေနဲ့တွားပြီးတော့ချိုးနှိမ်ထားလို့မြောက်လူဘဝဆိုတာလွတ်လွတ်လပ်လပ်ပဲကျွန်တော်တို့တဘာဝအတိုင်းပဲရှင်းတမ်းပါเนาะကိုကိုကိုယုံကြည်ပါကိုဘာလုပ်တယ်လဲဆိုတဲ့အရာကိုအတိဖို့အရေးကြီးတယ်အဲ့ဒါပဲမင်းတို့အကြမ်းမ်းစိတ်ကောင်းစီရဲ့လက်အောက်မှာရှိနေတဲ့ပုံကိုယ်တွေတော်တော်များများကမင်းတို့ပြောမင်းတို့ပြောစကားတစ်မျိုးလက်တွေ့မှာတစ်မျိုးအဲ့ဒါပဲမင်းတို့အကြမ်းဖက်စစ်ကောင်စီအတောင်းဝိုင်းနေအပြင်လောကကိုဝင်လာပြီဆိုငါတို့ချက်ချင်းသိတယ်မင်းတို့ပြောစကားနဲ့မင်းတို့ရဲ့ယက်တိချက်တွေကတစ်မျိုးတစ်မျိုးသွားတာပြီးရင်အားလုံးကအတုအယောင်နေကြီးပဲအတုအယောင်နေကြီးပဲမင်းတို့မှာစစ်မှန်တဲ့ကြောဝချမ်းသာခြင်းစကားမင်းတို့ရှိမှာမရှိဘူးမင်းတို့အကုန်လုံးအတုယောင်နေပဲမင်းတို့စောက်ထားတဲ့အိမ်တွေဆိုတာကလည်းအဲ့ဒီညီကွက်တွေဆိုတာလည်းမတရားမင်းတို့တွေပြီးသူလူလူစီကနေတော့မှအနိုင်ကျင့်ပြီးတော့မှမင်းတို့တိမ့်ပိုက်ထားတဲ့အရာတွေကိုမတန်မတရားသောဈေးနှုန်းနေနဲ့အမျက်ကြီးစားစားပြီးတော့မှမင်းတို့ရထားတဲ့ညီကွက်တွေဖြစ်တယ်မင်းတို့အိမ်တွေစောက်တယ်မလားမင်းတို့စောက်တဲ့အဲ့ဒီအိမ်စောက်လို့ရှိရင်မင်းတို့စစ်ကောင်စီအဖွဲ့တွေမင်းတို့စောက်ထားတဲ့အဲ့ဒီအိမ်မှာမင်းတို့တုံးတဲ့အုတ်တွေရောကျွတ်တွေရောတဲတွေရောအကုန်လုံးအားလုံးကမတရားသောပတ်စံတွေကနေပြီးတော့မှရပြီးတော့မှအဲ့ဒီအရာတွေနဲ့မင်းတို့တိစောက်တဲ့အားတွေပဲမင်းတို့သုံးဆွဲနေတဲ့ငွေကြေးတွေအားလုံးပြလို့ရှိရင်အဲ့ဒီအရာတွေအားလုံးကိုမင်းတို့ဘာလုပ်လိုက်လဲဒေါ်လာပြောင်းပလိုက်တယ်မင်းတို့စိတ်ချရလို့ရှိရင်မြန်မာပတ်စံပြောင်းလေကွာမြန်မာပတ်စံဘာဖြစ်လို့မင်းတို့မပြောင်းရရလဲဒေါ်လာမင်းတို့ဘာဖြစ်လို့ချင်းရရလဲဒေါ်လာတွေပဲဘာဖြစ်လို့မင်းတို့စစ်ကောက်စီအတန်းဝိုင်းကအလူရပြေးဝယ်ရရလဲပြောတော့ USA ကဘာဖြစ်တယ်ညာဖြစ်တယ်ဆိုဟုတ်ပြီလားအားလေးတွေကျွန်တော်တို့တောက်ချောက်ထောက်ပြတာပါနော်အဲ့တော့online ဆိုတဲ့ပုံကူပါပါတယ် night out ဆိုတဲ့ပုံကူပါတယ်ပြင်စစ်တိုင်းအောင်စော်ဟိန်းနဲ့ကိုကိုဦးတို့ကိုအမေရိကန်ဗန္နာယီဝန်ကြီးဌာနအောက်ရှိအမေရိကန်ဗန္နာယီဝန်ကြီးဌာနအောက်ရှိနိုင်ငံခြားပိုင်ဆိုင်မှုထိန်းချုပ်ရေးနိုင်ငံခြားပိုင်ဆိုင်မှုထိန်းချုပ်ရေးဩဒါ OFAC မှာတန်ခတ်ပိတ်ဆို့အရေးယူမှုဆင်းမှာတင်လွှင့်ခဲ့ပါတယ်အဲ့တော့ OFAC ဟာဒီဇင်ဘာလအတွင်းမှာ Christmas အကြိုနေ့အစူလိုက်အပြုံလိုက်လူတက်မှုနဲ့ပတ်သက်တဲ့ရှိတဲ့တမခ66ကိုလည်းမြန်မာနိုင်ငံတွင်ပြည်သူများကိုမတရားဖမ်းဆီးထိန်းသိမ်းခြင်းနဲ့ညှဉ်းပန်းနှိပ်စက်မှုများအတွက်တာဝန်ယူမှုရှိစဉ်ရဆင်းသွင်းခဲ့ပါတယ်အဲ့တော့အရေးယူမှုတွေတောက်လျှောက်လာလို့ရှိရင်เนาะပြည်သူလူထုကိုတပ်ဖြတ်ခဲ့တဲ့เนาะရရဆက်ဆက် Christmas နေ့မှာတပ်ဖြတ်ခဲ့တဲ့တမခ66ဘယ်လိုတပ်ဖြတ်ခဲ့တယ်ဆိုတဲ့ကိစ္စလေးအားလုံးသိတယ်မလားเนาะမြန်မာနိုင်ငံမှာပြည်သူများကိုမတရားထိန်းသိမ်းခြင်းနဲ့ညှဉ်းပန်းနှိပ်စက်မှုများအတွက်တာဝန်ယူမှုရှိစဉ်ဆင်သွင်းခဲ့ပါတယ်မြန်မာစီးပွားရေးခေါင်းဆောင်များပိုင်ဆိုင်တဲ့မြန်မာ Chemical and Machinery Company Limited MCMM အဲ့ဒီ company ကိုကျွန်တော်ပြည်သူလူထုအားလုံးလုံးဝမပတ်သက်ပါနဲ့လုံးဝပါလေမပတ်သက်ပါနဲ့เนาะနောက်တစ် company တစ်ခုထပ်ပြောမယ် International Grey Way Group of Company Limited IGG နော်မြန်မာနိုင်ငံမှာအဲ့လိုမျိုးအကြမ်းဖက်စစ်ကောင်စီရဲ့ထောက်တန်ဖြစ်တဲ့ group အဖွဲ့တွေရှိတယ်။ဒီအဖွဲ့တွေနဲ့မပတ်သက်ပါနဲ့။နောက် true of company two group နဲ့လည်းလုံးဝမပတ်သက်ပါနဲ့။နောက် the Asia Green Development Bank AGDB မှာလုံးဝပတ်သက်သွားမှာအပါနဲ့။လုံးဝပတ်သက်ကိုတွားပြီးတော့မှမအပ်မိစီဘူးအတွက်ကိုအားလုံးကိုဒါအနည်းအညွတ်နဲ့ဒါတခါလေးပြောလိုက်ပါလေ။အဲ့တော့အစူပါစင်းမှာထည့်သွင်းခဲ့ပါလေ။
ยี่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 ยี
များကြီးကင်တွေခဲ့တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်သူကအများကြီးပဲမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးဝင်ပါမယ်ဆိုလို့ရှိရင်ဂျိုးဘိုင်နိုင်ငံတရုတ်ကတရုတ်နဲ့ပတ်သက်တဲ့ဆင်းနေသူတောင်းပါရုရှားနဲ့ပတ်သက်တဲ့ဆင်းနေသူတောင်းပါတောင်းလဲတောင်းထားတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးအဲ့လိုအတိအကျတွေသူကလာတာအဲ့လိုကိုလှုပ်တာအဲဂျိုးဘိုင်တန်တော်တော်လေးဟိုကဖြစ်ပါတယ်အခုအရေးတက်မှတ်မှုအပြီးမှာအမေရိကန်အစိုးရသည်လုပ်ငန်းအဖွဲ့အစည်း28ခုနဲ့လူပုဂ္ဂိုလ်90ကိုလည်းဒါအရေးယူဆောင်ရွက်ခဲ့ပြီးပါပြီ။နော်တိုင်ကပိတ်ဆို့ခဲ့ပြီးပါပြီ။လူမျိုးသုံးတက်ဖြတ်မှုနဲ့လူသားမျိုးနဲ့ပုံမှန်ကျွလွန်တဲ့ရာဇဝတ်တွေကိုမြန်မာအကြမ်းမဲ့စစ်တပ်ရိုဟင်ဂျာလူမျိုးများအပေါ်ကျွလွန်ခဲ့ဆိုတဲ့အကြောင်းတွေနဲ့ပတ်သက်ပြီးအမေရိကန်ပြည်ထောင်စုရဲ့တက်မှတ်ချက်ကိုမကြသိမိကလည်းထုတ်ပြန်ကြေညာခဲ့ပြီးသွားပါပြီ။နောက်အခြားတဲ့လူနည်းစုတိုင်းသားများနဲ့အခြားဘာသာအတိုင်းအဝိုင်းတွေပေါ်မှာဆယ်စုနှစ်များစွာဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကတပ်ပြတ်တာတွေအဓမ္မပြုကျင့်တာတွေနော်ကြမ်းကြုတ်ရက်စက်မှုတွေကျူးလွန်ခြင်းတွေကိုဒါထပ်ပြီးတော့မှလည်းတည်ထားပါပြီ။အဲ့တော့အဆိုပါအကြမ်းဖက်စစ်ကောင်စီစစ်တပ်အရာရှိများစွာဟာယခုအချိန်မှာအာဏာကိုချုပ်ကန့်ထားမှစတင်ပြီးတော့မှဒီစစ်အာဏာရှင်အဖွဲ့ဟာအာဏာခံမျက်ရည်အလို့ကမိတိတိုင်းသားမိတိဘာသာဝင်ဖြစ်စေကြမ်းမမွေအတက်အရွယ်မွေမိသူကိုမဆိုပြစ်မှတ်ထားသွားမည်ဆိုတော့ကိုလည်းပြသထားတာကိုတွေ့ရပါတယ်အဲ့တော့အကြမ်းမဆင်အနာရှင်အဖွဲ့ရဲ့ပုံမှုအရှိန်မြင့်လာတဲ့အကြမ်းဖက်မှုတွေကိုတုံ့ပြန်ဖို့အရန်နဲ့မြန်မာပြည်သူများအတွက်မိမိတို့ရဲ့ခံမှသောအားပေးထောက်ခံမှုတွေကိုပြသဖို့ရန်အတွက်ဆင်အနာရှင်အဖွဲ့ကျူးလွန်ခဲ့တဲ့အနာသိမ့်မှုနဲ့အကြမ်းဖက်မှုတို့နဲ့ဆက်လင်းပြီးတော့တာဝန်ယူမှုတာဝန်ခံမှုရှိစေရန်ယခုကဲ့သို့အရေးယူများကိုယနေ့မှပြုလုပ်သွားတာဖြစ်ပါတယ်လို့သိရပါတယ်ခင်ဗျာအဲ့တော့အကြံဖတ်မှုတွေကိုရက်တက်ပြီးမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရောက်ရှိတဲ့တိတိုင်အောင်ဒီတရားမဝင်အကြံမဲ့စစ်ကောင်စီစစ်အာဏာရှင်အဖွဲ့တွေကိုတောက်လျှောက်ဆိုသလိုအရေးယူတန်ခတ်မှုတွေကိုတောက်လျှောက်ဆက်လက်ပြုလုပ်သွားမယ်လို့ကျွန်တော်တို့သိရပါတယ်။အဲ့တော့အကြံဖတ်နှိပ်စက်မှုများနဲ့ပတ်သက်ပြီးတော့မှတာဝန်ခံမှုတာဝန်ယူမှုတွေရှိစေရန်တပ်ဆိုင်ရာတန်ခတ်အရေးယူမှုအစီအစဉ်များအနေနဲ့မြန်မာနိုင်ငံမှာရှိနေတဲ့တာဝန်ရှိတဲ့သူတွေကိုပြစ်မှတ်ထားပြီးတော့မှယနေ့တပြိုင်တည်းနဲ့ပူပေါင်းပြီးတော့မှတန်ခတ်ပိတ်ဆို့အရေးကြတဲ့ United Kingdom နဲ့ကနေဒါနိုင်ငံတို့ကိုလည်းအထူးကျေးဇူးတင်တယ်လို့သိရပါတယ်။အဲ့တော့အခုဒီအရေးယူမှုနဲ့ပတ်သက်ပြီးအသေးစိတ်အချက်အလက်တွေကိုသိရှိလို့ရှင်းတယ်ဆိုလို့ရှိရင်တော့ပြည်သူလူထုများ American ဘဏ္ဍာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက် USA Link နေမှာဝင်ကြည့်လို့ရပါတယ်ခင်ဗျာ။နော်အဲ့တော့အတိအကျနဲ့တို့ကိုတောက်လျှောက်ကိုကင်တွေလာတာကိုတွေ့ရပါတယ်။အဲ့တော့အမေရိကန်တမရဂျူဘိုင်နန်ကတော့နှွေဥတော်လိုက်ရေးစစ်အာဏာရှင်အမည်ပြဖြုတ်ချရေးနော်တောက်ချောက်ပါဝင်သွားမှာပဲဖြစ်တယ်မြန်မာနိုင်ငံမှာကဘာလဲဆိုလို့ရှိရင်လူသားနဲ့ပတ်သက်တဲ့အရာတွေပေါ်မှာပဲပြစ်မှတ်ထားပြီးတော့မှလူသားတွေနဲ့ပတ်သက်ပြီးတော့မှာပဲတံမိုးထားမှုတွေကပဲတက်သွားနေမှာအဲ့တော့ပြည်သူလူထုဒါအရန်ကိုတော်တာပါနော်ကျွန်တော်မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူတော်ပါတယ်အင်မတန်ထမြက်ပါတယ်လူဆက်တစ်တွေနော်ဘာပြောလို့လဲဆိုတော့တော်တော်လေးပေါက်ပေါက်ရောက်ရောက်နဲ့အဆဆအရရောက်တွေးကြောခဲ့တဲ့အခါကျတော့ဒီအရာတွေအားလုံးအကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မဟုတ်မဟတ်တဲ့အရာတွေအားလုံးသူတို့ပြန်တန်ခံရတယ်။အဲ့တော့ဒီချိန်မှာပြန်တန်ခံရတာဒီဘယ်အဖွဲ့စည်းလဲအကြမ်းမဲ့စစ်ကောင်စီအဖွဲ့စည်းပဲဖြစ်ပါတယ်။အားလုံးကြမ်းမှကြပါစေ။ရှေ့ချောက်ပြည်သူတရားစင်ရေးတွေကကပအစင်အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးပုံပြီးပြင်းထန်လာပါမယ်။ဒီကိစ္စတွေဆိုတာအမေရိကန်ကအကင်တွေတာမှန်တယ်။ဒါပေမဲ့ဒီလိုမျိုးတွေဖြစ်လာဖို့ဒီလိုပုံစံတွေဖြစ်လာဖို့အတွက်ဒီလိုမျိုးအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှထိရောက်တဲ့အရေးယူမှုတွေဖြစ်လာဖို့အတွက်ပြည်သူလူထုအားလုံးရဲ့တွေ့လက်တွေပြည်သူလူထုအားလုံးရဲ့ကြွေးကြော်တန်းတွေပြည်သူလူထုအားလုံးရဲ့မဟုတ်မခံတဲ့စိတ်တွေနော်အမှန်တရားကိုမြင်လို့တဲ့စိတ်တွေကြောင့်ဒီအကြမ်းမဲ့စစ်ကောင်စီကတစ်ပြေးပြေးတစ်ပြေးပြေးသူတို့တွေကြာဆင်းလာတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်โอเคရေတော့ပုံကဘာအဆင့်နဲ့အောင်မြင်နေပါတယ်